Telegram မှာရှိတဲ့ကိုရောင်းမိသားပြည်တွေကိုဘယ်လိုဖြစ်ရမလဲအားလုံးပဲမင်္ဂလာပါရှင်အခုကတော့ ညီမတို့ရဲ့ECD မိုဘိုင်းအန်ကွန်ပျူတာစင်တာမှာမိုဘိုင်းဖုန်းကွန်ပျူတာနဲ့အီလက်ထရောနစ်ဂက်ဂျက်စ်များကိုတနေရာထဲမှာစုံစုံလင်လင်ရရှိနိုင်ပါတယ်ဒါအပြင်မြန်မာနိုင်ငံကနဲ့ရိုင်းစပက်ရောက်ရှိတဲ့နေရာတိုင်းကိုအင်းရောင်းငွေချေစနစ်နဲ့လည်းဝန်ဆောင်ပေးနေပါတယ်ရှင်ပထမအောင်ဆုံးတယ်လီဂရမ်နဲ့ဝင်လိုက်မယ်တယ်လီဂရမ်နဲ့ဝင်ပြီးသွားပြီဆိုတာနဲ့ဒီအပေါ်ဆုံးမှာရှိတ
ိုက်မယ်။ data and storage ထဲဝင်ပြီးသွားရေဆိုတာနဲ့ဒီ data use နေရာမှာဆိုရင်မိတ်ဆွေတို့သုံးတဲ့ပုံမှာ multi ပြီးတော့မှခေရတွေကိုပြမှာဖြစ်ပါတယ်။တကယ်လို့မိတ်ဆွေတို့ကကျတော့သုံးတာများတယ်ဆိုရင်ဒီမှာဆိုရင် 3K တို့ 4K တို့အများကြီးပြမှာဖြစ်ပါတယ်တကယ်လို့မိတ်ဆွေတို့နည်းတယ်ဆိုရင်တော့ gig ရေတွေကနည်းနည်းလေးပဲပြမှာဖြစ်ပါတယ်ဆိုတော့ဒီ gig ရေတွေကိုရှင်းဖို့အတွက်ဒီ data storage use တွေဝင်လိုက်မယ်အဲ့ဒါဝင်ပြီးသွားရေဆိုတာနဲ့ clear chat လေးကိုနှိပ်လိုက်တာနဲ့မိတ်ဆွေတို့အကုန်သုံးထားတဲ့ပုံ multi ပြီးတော့မှအကုန်လုံးပြတ်သွားမှာဖြစ်ပါတယ်ဆိုတော့ clear chat လေးကိုတစ်ချက်နှိပ်လိုက်မယ် clear chat ကိုထပ်နှိပ်လိုက်မယ်ဒီမှာဆိုလို့ရှိရင်မိတ်ဆွေတို့ထောင်းထားတဲ့ video တွေတက်ပုံတွေမှန်တယ်များအကုန်လုံးပြတ်သွားမှာဖြစ်ပါတယ်အခုဆိုရင် Telegram နဲ့မှာရှိရဲကိုထောင်းမိသားဗီဒီယိုတွေကိုဘယ်လိုပြရမလဲဆိုရဲနီလန်လေးကိုပြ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 သွားရည်ဆိုတော့မိတ်ဆွေတို့အနေနဲ့လည်း like လုပ်ကြည့်ပြီးတော့မှအဆင်ပြေမလို့ထင်ပါတယ်။နောက်ထပ်လည်းဒီလို knowledge နဲ့ပတ်သက်တဲ့ဗီဒီယိုတွေကိုအများကြီးတင်ပေးသွားအောင်ပါဆိုတော့ Subscribe ဆောင်ကြည့်ပွင့်ရန်အတွက်ဖိတ်ခေါ်ရပါတယ်။ဒီနေ့အတွက်ဗီဒီယိုလေးကတော့ဒီလောက်ပါပဲ။ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပြီးလို့ကျေးဇူးများတင်ပါတယ်ရှင်။